အားလုံးပဲမင်္ဂလာပါ T2N Gain Knowledge Sharing Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်တော့ T2N ပါ ဒီနေ့မှာတော့ Brother တို့ဘောလောက်ပဲရှိတဲ့ Fire Side သေးသေးလေးနဲ့ဆော့လို့ကောင်းမယ် RPG Game 5မျိုးကိုဖော်ပြပေးသွားမှာဖြစ်ပါရစေ။အဲ့တော့ Video အဆုံးလေးကြည့်ကြပါ မကြည့်ချင်လည်းကြည့်ရပါမယ်။ဒါပါပဲ။ဒုညင်းပါ Demo Hunter Shadow War လို့အမည်ရတဲ့ဒီ Game ကဆိုရင်တော့ဒုတိယဝေဂျီဂိမ်းတစ်ခုဖြစ်ပြီးတော့နတ်ဆိုးတွေတောင်းကျနေတဲ့နေရာတစ်နေရာမှာဆော့ရမှာပါဂိမ်းနဲ့မှာကိုကနတ်ဆိုးတွေကိုရှင်းလင်းမှုအတွက်နတ်ဖျားတွေရဲ့ဆောင်းအောက်ကြီးမြောက်ခံထားရတဲ့ဟန်တာတယောက်နေရာကနေဆော့ရမှာပါ level alike တစ်ဖြည်းဖြည်းနဲ့ခတ်လာမှာဖြစ်ပြီးတော့ level ရရတဲ့ကိုတွေကိုစုမယ်ကိုရဲ့ character ရဲ့ equipment တွေကို upgrade လုပ်ရမယ်နောက်ထပ် character အသစ်တွေဝယ်ရမယ်ဆိုတော့လောက်ဆရာလေးကလည်းတော်တော်လေးကိုများပါတယ်နောက်ပြီးတော့ကိုရဲ့ character တယောက်ချင်းစီတိုင်းမှာကိုဝိုင်း skill တွေရှိကြတာဖြစ်လို့ကိုရဲ့ character alike သုံးရမယ့် spare တွေကလည်း꿰ပြသွားမှာပါ file size ကလည်းနည်းတဲ့အတွက်စမ်းစောကြည့်ချင်တဲ့သူတွေအတွက်ကလည်းအဆင်ပြေမှာပါ game ကိုတော့ play store မှာတောင်းလို့ရပါတယ် horizon game studio ကနေဖန်တီးထားတဲ့ဒီ game ကဆိုရင် japan offline action rpg game တစ်ခုပါ storyline ကိုပြောရမယ်ဆိုရင် japan နိုင်ငံမှာ kurumi လို့ခေါ်တဲ့နာမည်တစ်ခုရှိခဲ့တယ်အဲ့ဒီနေမြာရှဲရုံနေကြလို့နေထိုင်ရဖြစ်ပြီးတော့သူတို့ရဲ့နောဘာစိတ်နဲ့အာနာပူရခြင်းနဲ့ဆန္ဒတွေကြောင့်ကူရိုမီမှာနေထိုင်တဲ့အပြစ်မဲ့တဲ့လူတွေကတေချေခဲ့ရတယ်။ဆာမူရိုင်းစစ်တီတော်တယောက်ဟာရှဲရုံနေကြရဲ့လုံရက်ကိုအဆုံးသတ်ဖို့အတွက်ထွက်သွားခဲ့ပေမဲ့အချိန်တစ်ခုကြာတဲ့အထိပြန်မရောက်လာခဲ့ပါဘူး။ဂိမ်းကတော့ခုမှဆာမှာပါ။ပလေယာကနေကြရဲ့လုံရက်ကိုအဆုံးသတ်ဖို့အတွက်နဲ့ပျောက်ဆုံးသွားတဲ့ဆာမူရိုင်းစစ်တီကိုရှာဖို့အတွက်ကူရိုမီရဲ့ဝင်ရောက်လာခဲ့တဲ့ရီကိုဆိုတဲ့ရှဲရုံကနေတယောက်နေရာကနေကစားမှာပါ။ကိမ်းပလီကလည်းတော်တော်လေးကိုမိုက်ပြီးတော့ enemy နဲ့ face to face ချရတာတွေနောက်ပြီး assassin ပုံစံလှုပ်ကြံတပ်ပြရတာတွေပါဝင်တဲ့ action rpg game တစ်ခုပါ graphic ကလည်းတောင်းရတဲ့ sign နဲ့ရှင်တော်တော်လေးတန်တာဖြစ်လို့စောကြည့်တဲ့ game ကောင်းတစ်ကိန်းပါဒီ game ကလည်း action platform မှာ game မျိုးစားဖြစ်ပြီးတော့ရှေ့ဆုံးမှာပြောခဲ့တဲ့ shadow war နဲ့အတူတူပါပဲဒါပေမဲ့ဒီ game မှာအားသာတဲ့ချက်ကစပယ်သုံးတဲ့အခါမျိုးမှာမြင်တွေ့ရတဲ့ slow effect တွေကတော်တော်လေးကိုကြည့်လို့ကောင်းတာပါ။နှစ်တစ်ချက်ချင်းစီတိုင်းမှာမရိုးသွားနိုင်တဲ့ slow effect တွေပါဝင်ပြီးတော့ file size ကလည်းအများကြီးများတဲ့အတွက်စားစောကြည့်တဲ့ game ပါပဲ။ game name ကတော့ Green Flower ပဒီ game ကတော့ mobile gamer တွေတော်တော်များများသိကြမဲ့ game ကတစ်ကိန်းပါ2010ခုနှစ်ကလေးကထွက်ရှိခဲ့တာဖြစ်ပြီးတော့ graphic ကလည်းခုနောက်ပိုင်းထွက်တဲ့ offline RPG game တွေနဲ့ရှင်းဖိုင်းနိုင်တဲ့အထိတော်တော်လေးကောင်းပါတယ်ဂျပန်ဆောင်းရန်တယောက်နေရာနေဆောင်းမှာဖြစ်ပြီးတော့ enemy ကိုတတ်လိုက်တိုင်းမြင်တွေ့ရမယ်ခေါင်းပြတ်တာလက်ပြတ်တာစတာတွေကဒီတေးကျလွန်းလာတဲ့ game တစ်ခုပါအခုချိန်မှာပြန်ဆောင်းမယ်ဆိုရင်လည်းငယ်ဘဝသတိရစေတဲ့ game ဖြစ်လို့ဒီ video ထဲမှာထည့်သွင်းပေးထားတာပါစောကြည့်ပါတော်တော်လေးမှိုက်ပါလေနောက်ဆုံးဂိမ်းလေးကတော့ Epic Conquest 2ပဲဖြစ်ပါတယ်ဒီဂိမ်းက enemy style လေးနဲ့ဖြစ်ပြီးတော့ character တွေကလည်းချစ်စရာကောင်းလာပါတယ် Open World ကြီးထဲမှာလွတ်လွတ်လပ်လပ်ရှောက်သွားပြီးတော့ quest တွေ task တွေလုပ်ရမယ်ကိုယ့်ရဲ့ character အတွက် item တွေဝယ်ရမယ် equipment တွေ upgrade လုပ်ရမယ်ဆိုတော့ future တော်တော်များများပါဝင်တဲ့ offline game တစ်ခုပါတိုက်ခိုက်ရမယ့်ရန်သူတွေကလည်းစိုးစိုးဝါးဝါးမဟုတ်ဘဲနဲ့ချစ်စရာတော့ကောင်းနေပါသေးတယ်ဆိုတော့ enemy fan တွေအနေနဲ့စောကြည့်တဲ့ game ပါပဲဒီနေ့အတွက် video လေးကတော့ဒီလောက်ပါပဲကျွန်တော်ပြပြခဲ့တဲ့ game တွေကိုလည်း brother အနေနဲ့ကြိုက်ကြမယ်လို့မျှော်လင့်ပါတယ် brother တို့ download နေတဲ့ game တွေရှိရင်လည်းကျွန်တော် comment မှာပြောသားခဲ့လို့ရပါတယ်နောက်ထပ် video တွေမှာပြန်တွေ့ကြပါမယ်